quay cái lý lý ấy mà chụp ảnh cái lý lý chơi mà có bị hoại cho nó vậy. Oh my god！过了车了现在，啊，当了，这开嘛当当当来了，小家里当过台家嘛冇。家讲你家。过夜给爷妈妈没有把握。Oh yeah, baby！过夜给爷妈妈学。我给爷妈妈讲过家去了。OK。我给爷妈妈先我相信了。ကိုတီဗီကိုကြည့်နေတဲ့သူတွေထဲမှာကိုယ့်ရဲ့ကောင်လေးကိုလုံးဝမလိုတော့ဘူးဆိုတဲ့သူတွေလုံးဝကိုမချွတ်တတ်ပါဘူးဆိုတဲ့မမတွေအတွက်ကောင်လေးကိုဘယ်လိုမျိုးချွတ်ရမလဲဆိုတာဒီနေ့ကတော့သင်တန်းပို့ချပြရမှာပဲဖြစ်ပါတယ်ရှင်။အဲ့ဒါကြောင့်မို့လို့ကျမတို့မျိုးကောင်လေးကိုရိုမန်ဟစ်ဆိုလို့ရှိရင်အတောင်းလိုက်ကြီးဖြစ်နေတဲ့မမတွေအတွက်ယောက်ျားတန်ကြီးဖြစ်နေတဲ့မမတွေအတွက်ကတော့ဒီဗီဒီယိုကလုံးဝကိုလက်လို့မခံသင့်ဘူးလို့ပြောချင်ပါတယ်။ကျမကတော့သင်တန်းတက်မှာဖြစ်တဲ့ကြောင့်မို့လို့စောင်းနဲ့ဘောပင်တစ်ခါလေးမှတ်ဖို့ယူထားပါတယ်ရှင်။ဟိုရာရော။ဟင်我呀又改呀，怎么呢？我改呀，跟你聊又没做完，跟你聊这么高逼玩的哪玩？好你了，都讲了没丢地了，过年了你都也表演钱嘛的，你这么多人，你看人，那看人，那你也几笔就给我乌鸦呢？喏，乌鸦呢？过年了乌鸦呢？啊，妈耶！过节别对呀，过年吃吃，咱们过年在家过，吃了吃吃呢，咱们过年蛋糕要加蛋肉片呢，咱们吃了面呢，蛋片呢做了些，提前冻结过，对娃子做了些，提前我吃了呀，然后比如那个啥子来啊？还有。过年里对啦，吃了的带龙王毛，龙王毛吃了，过年吃了些呢，啊，当然有，这开嘛，当然当然了，小家里当过台家嘛毛，哎，这咱们都过年了，都不要来吃的，你来呗，哎，这咱们烧那泡面呢，就他嘞，来买瓶呢，还有来买着，来买着。ဆွဲပြီးပြောတတ်ဖို့ဆိုလို့ရှိရင်အခြေအားပြီးသုံးချက်ပဲလို့ရတယ်။သုံးချက်ဟုတ်ပြီ။ပထမတစ်ချက်ကတော့ဂျူးရီစကလုံးအစားထိုးရမယ်။စကလုံးအစားထိုးဆိုဘယ်လိုလဲဆိုတော့ဂျူးရီစာလုံးနဲ့စလဲနေရာမှာစာလုံးစလဲကကြီးရပေးကြဆိုအတောက်အစားထိုးရမယ်။ဥပမာဘိုးဘိုးကလေးရာချိပကောင်းဖြစ်သွားပြီ။ပြန်ကြော့ပြန်ကြော့ဆိုလို့ရှိရင်စိတ်မကောင်းဖြစ်သွားပြီဆိုတဲ့နေရာမှာဂျူးရီကကြီးရပေးအတန်နဲ့စိတ်မကောင်းဖြစ်သွားပြီ။ကကြီးရပင်းတန်နဲ့နောက်တစ်ခုဆိုရှင်我过年跟你六七月几号了？我屋里呀，我屋里呀，搞你把钱来。不行，是拉是拉做的呀嘛？家己也别加单，帮不了，只拉只拉没有关的。只拉只拉，哎，单的表演肯定单路没有，吹也不够要的了。只拉只，只拉只啊！对对对对，那这得弄东面呀，说的是拉吧，拉你呀嘛，牙膏都压不了多少，单我啥都要把没。牙膏你加。我过年跟爷爷妈妈没有把握。ကလေးလေးကဘာမှမလုပ်ပါဘူးမဟုတ်ပဲနဲ့ကိုကလေးလေးကဘာမှမရုပ်ပါဘူးရှားကောင်းတဲ့ရပ်ပလက်အတန်ကိုအစားထိုးလိုက်တာပေါ့နော်အဲ့လိုဆိုလို့ရှိရင်လည်းကျတို့ရချွဲတဲ့အတန်ကလေးလေးတယောက်ရဲ့အတန်လိုမျိုးဖြစ်တယ်ဒီချက်ကလည်းရောက်တယ်ကလေးလေးကဘာမှမလုပ်ပါဘူးရှားကောင်းတဲ့ရပ်ပလက်ဆိုကိုကိုရကလေးလေးကဘာမှရုပ်အဲ့ဒီကောင်းနေကြည့်နေလေရာကြီးကြီးရအဲ့လိုဆိုလို့ရှိရင်လာလာနေရာမှာအဲကိုကိုရာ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 ဆိုတော့လို့ကလေးပြောက်ရဲ့အတန်လို့ဖြစ်ပြီးတော့ချွဲတဲ့ဘက်ကိုရောက်မယ်ပေါ့နော်အဲ့တော့စလုံးစားထုတ်ပြီးတော့ပြောရမယ်ပထမဆုံးတစ်ချက်ကအဲခုနပြန်ပြောရမယ်နော်စားလုံးနဲ့စားလိုက်နေရာမှာကာကြီးရပင်းကြဆိုရဲဟောက်စားထုတ်ပြီးတော့လာနေရာမှာရာပလက်ရာကောင်းပလက်နဲ့ဟုတ်ပြီစလုံးစားထုတ်ဒုတိယအရေးကြီးဆုံးအချက်သူကပိုရေးကြီးရလို့ပြောရမယ်သူအဲ့အချက်ကလေပင်းကျွတ်တာလေပင်းအဆုံးရဲ့ကျွတ်တာသူတို့တွေအတန်ကိုဗဇက်သေးကိုအကောင်အဲ့ရှာနာပတ်ဝန်းကျင်မထုတ်လုပ်ခင်မှာအဲ့အာဒီနာနဲ့လေပင်းကျွတ်တာအဆုံးနာရှိအဲ့ဒီကျွတ်တာတွေကိုချုပ်လိုက်ရမှာမြစ်ထားလိုက်ရမှာကိုကိုကလေးကိုကိုနီပါအောင်ညှစ်လိုက်ရတဲ့မညှစ်ဘဲနဲ့လွတ်လိုက်တဲ့တန်ဆိုလို့ရှိရင်ကိုကိုကလေးလေးကိုကိုနီပါအောင်ဆိုပြောကြည့်မယ်နော်ဒါပုံမှန်တန်ရင်ပြောကြည့်မယ်ကိုကိုကလေးလေးကိုကူညီပါအောင်ဟုတ်ပြီစိတ်တန်တန်ကူကူကူငါဘလုံးမမထွက်ဘူးငါဘလုံးမမထွက်ဘူးဟာလိုက်ပြောထွက်လိုက်ခါကြိုင်ကိုကိုကလေးလေးကိုကူညီပါအောင်ဟုတ်ပြီညှစ်ပြီးပြောရမယ်အတန်ပေါ့နော်ညှစ်ပြီးပြောရင်အတွင်းနဲ့အတန်ကိုအပြင်ကိုမထွက်ခင်ပေါ့နော်အဲလိုအပြင်ကိုမထွက်လာခင်လေချောင်းအစုံဝကြွက်သားတွေကိုညှစ်ပြီးပြောရမယ်我给你的这张拿完比姑你包你比表啊没哎呦你比表这不漏了吗哎呦说了些哎呦没有吹的不够啊但吹的啊但不够要的但是表姐们独立爱车不变没有来宾我觉得你比变表姐们了哥哥给你的姑你包说表姐们了哥哥给你的ကိုကိုကလေးလေးကိုညီပါပါတရားချက်နေတဲ့ဇူးရီစကားပြောတဲ့အခါမှာတွားကိုလုံးဝမထိပါဘူးကိုကိုကလေးလေးကမလာကြကိုချာချင်လို့နှခါတော့သူ့မြန်နဲ့သူပိတ်သွားတယ်ဒါပေမဲ့တွားကိုလုံးဝမထိသွားပါဘူးကိုကိုကလေးလေးကိုရုပ်ချင်ရိုက်ပြပါရာပြောချင်ပြောချင်မလား
ကိုကိုကလေးလေးရမလာရှောင်းကိုရှာရင်လို့ကိုကိုကလေးလေးရမလာရှောင်းကိုရှာကြည့်လိုက်ပြပါလားတိခံမိတိခံမိလားနော်လုံးဝသူတို့တွေသွားနှစ်ဖက်ကိုလုံးဝမထိပါဘူးသွားနှစ်ခုကိုလုံးဝမထိပါဘူးအဲ့လိုမျိုးပြောရမယ်အဲ၃ချက်ပေါ့နော်အဲ့ဒီ၃ချက်သိရင်ပထမချက်ကစကလုံးစားတို့ဒုတိယချက်ကလဲချောင်းဆုံးဝချက်ကားတွေမြင်မယ်တတိယအချက်ကသွားနှစ်ခုကိုမထိပဲပြောရမယ်အဲ့ဒီချက်တွေပြီးသွားရင်ကိုတိဝါရုံချွဲတဲ့ပုံစံပေါက်တယ်ပြီနောက်ထပ်ပို့ပြီးတော့ဟိုချွဲတဲ့ပုံစံပေါ့နော်ကလေးလေးလို့အတန်ဖြစ်ချင်လဲဆိုလို့ရှိရင် bonus နေနဲ့တစ်ခုထပ်ပြောပြမယ် bonus လာဂျူရီပုံမှန်ရှိရနှစ်ခန်းပုံမှန်နှစ်ခန်းကို1 cm လောက်အရှိ့ထောလိုက်ကိုကိုကလေးလေးကိုလေမယောချန်ကိုဝဲကြည့်ပါရော1 cm လောက်ပဲထောနော်အရန်ထော် over dent ဖြစ်တော့လဲမယ်ဟိုကိုကလေးလေးကိုလေမလာချန်ကိုဝဲကြည့်ပါလားโอเคအဲ့ဒါပြီးတော့ဂျူရီရဲ့ပုံမှန်ရှိနေတဲ့မျက်နှာကိုဟိုတလက်မလာအထဲကိုချွတ်ဟိုကလေးကိုမာယာချန်ကိုဝယ်ရှိပါရာဟိုကလေးကိုကူညီပါဦးကလေးကိုကူညီပါဦးကိုကိုရဲ့ကလေးကိုကူညီပါဦးတလက်မလာလို့တလို့အတိုးလျှော့လို့ရမှာတလက်ခါတခါလေးဘောနက်ကိုပြန်မှတ်လာမှာဘောနက်ကကြတော့နော် तू ကဒီနှက်ခန်းကို1 cm လောက်ရှိကိုထော်နှက်ခန်းကို1 cm လောက်ရှိကိုထော်နောက်ဒုတိယတစ်ချက်ကကြတော့မျက်နှာကိုဒီတလက်မလာနောက်ထဲဝင်တလက်မလာနောက်ထဲဝင်โอเคအဲ့ဒါဘောနက်ချက်ရှာတာပေါ့နော်မျက်နှာကိုလုံးဝနောက်ထဲဝင်အာကိုကျင်တဲ့ပုံစံမျက်နှာကလေးလေးလိုပုံစံဖြစ်ဖို့အောက်ချဖို့လိုလေလုံးဝလိုကိုကိုကလေးလေးကိုကူညီပါအောင်ဆိုပြောတာထက်စားကျတို့ရင်မေးကိုတလက်မလောက်အထဲဝင်ဝင်ပြီးရနှက်ခမ်း1 cm လောက်ထော်ပြီးတော့အဲပြောပေါ့နော်ပြီးရင်ကျတို့ရဲ့ကြွက်သားတွေအဲမျက်ခုံးကကြွက်သားတွေကိုအကုန်ချော့ချပြီးပြောပါမယ်အချော့ချော့ချကြွက်သားတွေချော့ချပြီးတော့ကိုကိုကလေးလေးကိုအဖေကိုမကြည့်တော့ရဲကလေးလေးကဘာပြေးရုပ်ပြီးရရဲငါဘာလို့ပြောမှမသိဘူးသူချင်းနဲ့ဒီချက်တွေကိုသိသွားရင်တော့တေချာပေါက်တင်ရချွဲတက်သွားပါပြီတခုတော့ရှိရင်တော့ချွဲတာမကြိုက်တဲ့ယောက်ျားလေးဆိုလို့ရှိရင်ကိုသူ့ရဲ့အချင်းလေးနဲ့အချင်းကားပေါ်မူတူပြီးတော့ပဲချွဲပြီးပြောဖို့လိုရနော်ခိုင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 ်ခါပြောကြည့်အောင်မယ်နော် तू ပြောတဲ့ तू ပြောတဲ့ bonus boss နဲ့ပြောကြည့်အောင်မယ်ဒီဒီမှာခေါင်းကြီးတို့လည်းမြင်အောင်ပြောပြမယ်လူမျိုးဘေးဆောင်းဆောင်းပြီးနှက်ခမ်းလေးမျိုးလို့ထိုးထိုးရင်ညနာလေးလူမျိုးဝင်ပြီးတော့ကိုကိုကလေးလေးကမလို့ရှောင်းကိုရှားခြင်းလို့ခိုင်ခေါင်းကြီးတို့ပြောကြည့်မယ်နော်ဟိုင်းနှက်ခမ်းကိုထိုးดาวဝင်ပြီးတော့ကိုကိုကလီနီယာမာရှန်ကိုရှားရင်လို့โอเคလောကကျက်တဲ့မမရေချွတ်တတ်သွားပြီဆိုလို့ရှိရင်ဂျူးကိုမမေ့နဲ့တော့ကဲဘလို့လဲခေါင်းကြီးတို့လိုက်ရမှတ်ကြလားကိုရီးယားတော့လိုက်မှတ်လိုက်ပါတယ်เนาะသူကအချက်၃ချက်ပြောသွားတယ်ခေါင်းကြီးတို့ပြန်ပြီးတော့တင်တဲ့ပုတ်ချပေးမယ်เนาะပထမဆုံးအချက်ကစာလုံးအစားထိုးရမယ်ဘလို့မျိုးစာလုံးအစားထိုးရမလဲဆိုတော့ကြတော့စာလုံးနဲ့စာလင်နေရာတွေမှာကြက်ကာကြီးချက်ပြင်းကြက်ကိုအစားထိုးရမယ်ပြီးတော့လနေရာတွေမှာရာကောင်းနဲ့ရာပလက်ကိုအစားထိုးရမယ်အဲ့ဒါပထမချက်เนาะဒုတိယချက်ကကြတော့ဒီလေပင်ကြက်သားကြီးကိုလုံးဝကြုံပြီးပြောရမယ်ခေါင်းကြီးတွေအဲ့ဒါဒုတိယချက်ပါတတိယချက်ကတော့ဒီသွားကိုလုံးဝမထိအောင်ဒီသွားကိုလုံးဝထိပြီးပြောလို့မရအောင်တော့ခေါင်းကြီးတို့အဲ့ဒါအချက်၃ချက်အဲ့ချက်၃ချက်ကိုလိုက်နာကျင်သုံးလေးကျင်ပါနောက်ထပ်ဘောနက်ကဒီနှက်ခမ်းကိုသူတို့ကိုချွဲတော့မယ်ဟေ့ဆိုလို့ရှိရင်ဒီနှက်ခမ်းကို1 cm လောက်ထော်လိုက်နော်နှက်ခမ်းကို1 cm လောက်ထော်နှက်ခမ်းကို1 cm လောက်ထော်ထော်ပြီးတော့ဒီတလမလောက်ကနှက်ကိုဝင်လိုက်တမလောက်ကနှက်ကိုဝင်ပြီးတော့လူမျိုးမျိုးလုံးတွေအချုပ်ပြီးတော့ပြောပါမယ်ဟုတ်တယ်နော်ဒီလိုမျိုးလေးပြောပါမယ်။ခေါင်းကြီးတို့ဟုတ်လားမဟုတ်လားတော့ကိုယ်ရည်လက်တွေ့စမ်းသက်လောက်မသိလားနော်။လက်တွေ့စမ်းသက်ပြီးခေါင်းကြီးတို့ဘလို့ဖြစ်လာမှဖြစ်လား။ပြန်ပြောပေးမယ်နော်။